ကျွန်တော်တို့ကတမကအထူးယဉ်မှုကြောင့်ရဲ့မြန်မာနိုင်ငံဆိုင်ရာထူးတန်တမန်နိုလင်းဟေစာဟာအင်းကြီးမြန်မာနိုင်ငံမှာအကြတဲ့ရွေရွေပြည့်စုံမှုကိုတားဆီးရတဲ့ထိုင်းနိုင်ငံရဲ့ပံ့ပိုးကူညီမှုကိုတောင်းဆိုခဲ့ပြီးစစ်ပွဲတွေကနေထွက်ပြေးလာတဲ့ဒုက္ခတွေကိုထိုင်းဆိုရကကာကွယ်ပေးမယ်ဆိုတဲ့အမခန့်ချက်တွေကိုလည်းကြိုးဆိုလိုက်ပါတယ်ခုလတမကအထူးတန်တမန်နိုလင်းဟေစာဟာတန
ကိုယ်တော်ကြီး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 ကိုယ်တော်ကြီ
ထိုင်နိုင်ငံမှာလည်းလူသားချင်းစာနာထောက်ထားမှုဆိုင်ရာနေနေတစ်ခုရှိပြီးမြန်မာနိုင်ငံတွင်ကြံဖက်မှုတွေကြောင့်ချက်ပြေလာတဲ့ဒုက္ခတွေကိုထိုင်နိုင်ငံကအတင်းပြန်ဖို့မှာမဟုတ်ကြောင်းနဲ့ဒုက္ခတွေနေနဲ့သရုပ်သနာလျောက်တန်ချင်ရင်ပြန်ခွင့်ပေးထားကြောင်းလည်းဝန်ကြီးချုပ်ပရာယောကပြောပါတယ်။နိုင်ငံကဖွဲ့စည်းအများပြကားတော့သူတို့အဲ့ဒီနေရာကိုတော့ဝင်ရောက်ခွင့်မရှိဘူးလို့ရိုက်တာစတ
ကတော့ဝင်ခွင့်ပြဿနာနဲ့ပတ်သက်လို့မှတ်ချက်ပေးဖို့ညှင်းဆိုခဲ့ပါတယ်ရှင်။